Anurada Tho, Anicho, Ayadi the Nado. Anurada Surado, Yandavaye, Buemi Babe. Tu never the Vido Hore, Totam Shidu. Anurada Dolo, Madan Dentarafit. Didiaga Yasavia Hore, Pura Hojare, Lean a day. The Yadi that I'm usable. We better not yam, Shusin in Jima, TDI at the wall, bound enough it. Tama Avi, Google Yare Bada the Ariha. Lina mu, manga mu, Pega, Arne Jare Lubio. Yasavia Diaro or Arelamo. To get lean mangane, Poma, Cheka Vido Hora. Tido Diamugu, Tonya da Badita Yoda. Logama, Nasura Lemsiu, Nazra Lemsiu, Tarwasura Lemsiu, Sude. Tonya the body in a Hopetamo. Tara lean at the Yalu Job. That's why we are Diado. Teach us a sage, solution. Upon young Aviano Lava di Lado, Shiba di Lado, Seva di Lado, Uo Saudi there, Tanagamu Lo there. Tidiariero Nandiarema Lulu Duelu. Conjo Chana le Pisit Nairu. The Chava that Imale Shilu. A Chupsit on a diary field, just of Yaga. Tariu, debut biro, Hoja Bida that field. The game, yes, of Ya Holu in Diaga. When the man leaned a day. Tell you, yes, of Yaga. Perhaps it beat it no ma. The eye leaned the body was in your Senzabido. A decadoko Miayan Damo. A decadoko Miayan Damo. Cambiro do the door Dura Nuborose. Yes, of Yakura, made Jared the Lao Jimese. To beat it, Diaha. Edaman net devo. Net de Sure Devega. O Tamabuguri. Po. Adinia net. Taulanlu Mayanelo net devo. Umame Pinley net de Surushi. Eddie Auchi of Loyal Desert, Yolumia, Tauchi Lumina, Taulanlu Mayano net. Cambira net de. To the door netlu. Adinya Tumpobi, Mimosa Lecede. Tura Nugoro, Digosa Lecede. Bandita with a Neo Pena Shiri that Tina in it. Ado Pena Shibatime. Andeka was raw. Singing Donda Biro. A Chonjo singing Donda de Lodging Nina Medina would support. Eri Nisan it in a Taulansa will Lulamiana Mulubior. Nipu no, Evanama te muire. So Eri is alone in it for Biata at the area. Oh, Navatilaru, Tanaru, Tilaru, Sure. A chicken the area in a pate, Yora Moho. A Kulu lean at it. Tonya Dabadita Yoda. Tonya the one at Patapiro. Hobio at the area that it. Tininia, Hobio me, Nura Todana. Tonya the one at the sign haso. Tidia, I think about them as we know. Yazra Tamushiba.
သို့တော့ခက်ခဲလွန်းနဲ့နဲ့လွန်းနေတော့နားလည်ဖို့ဆိုတာတော့ကြိုးစားရပါတယ်အခြေခံအဖြစ်ပြောမယ်ဆိုလို့ရှိရင်မြတ်စွာဘုရားဟောတဲ့တရားကိုစကလုံးသုံးတာဓမ္မလို့သုံးတယ်ဘုရားဘာသာဝင်ကိုးကွယ်ကြတဲ့အခါမှာဓမ္မတရဏံကိစ္ဆာမိဆိုပြီးတော့ဓမ္မကိုကိုးကွယ်ကြတယ်အဲမြတ်စွာဘုရားဟောတဲ့ဓမ္မဆိုတာဘာကိုပြောတာလဲကုသလဓမ္မအကုသလဓမ္မအပြာဂတဓမ္မကုသိုလ်ကိုလည်းဓမ္မလို့ပဲပြောတယ်အကုသိုလ်ကိုလည်းဓမ္မလို့ပဲပြောတယ်အကုသိုလ်ကိုအဓမ္မလို့ပြောတာမဟုတ်ဘူးဓမ္မအဓမ္မခွဲတာကြတော့တစ်မျိုးခွဲတာနော်ဓမ္မအဓမ္မခွဲပြုံးကဒီကောင်းတဲ့တရားကိုဓမ္မကုသိုလ်တရားတွေကိုဓမ္မအကုသိုလ်တရားတွေကိုအဓမ္မဆိုပြီးတော့အဲ့ဒီခွဲနည်းကတစ်မျိုးကိုသူ့ရဲ့အကျင့်သီလနဲ့ပတ်သက်ပြီးခွဲလိုက်တာသို့တော့မြတ်စွာဘုရားအဘိဓမ္မာမှာဟောတဲ့အခါကျတော့ကုသလဓမ္မအကုသလဓမ္မကုသိုလ်လည်းဓမ္မပဲအကုသိုလ်လည်းဓမ္မပဲတရားကုသိုလ်အကုသိုလ်မဟုတ်တဲ့တရားတွေလည်းဓမ္မပဲဒါဖြင့်အဲ့ဒီဓမ္မဘာပြောတာတော့ဆိုအခုကနေ့ညပြောဟောမဲ့တရားဒီဓမ္မဆိုတာပြောဓမ္မရဲ့အဓိပ္ပာယ်ကဘာလို့ဆိုတော့နေတ္တဒေစီဝတဘာဝတရဝဆိုတာမဟုတ်ဘူးစီဝဆိုတာလည်းမဟုတ်ဘူးတရဝရှိတယ်စီဝရှိတယ်ဆိုတာကိုညင်းပယ်ထားပြီးတတ္တစီဝမဟုတ်တဲ့တဘာဝတရားတက်တက်မျှတာကိုဒါရင်ဓမ္မလို့ခေါ်တာဖြစ်တယ်အဲ့ဒီဓမ္မနားလည်ရမှာဖြစ်တယ်နော်အဲ့တော့ဘုန်းကြီးတို့တွေမှာရှိတဲ့တရားဟာရှိတဲ့တဘာဝတွေဟာဓမ္မသာဖြစ်တယ်အဲ့ဒီဓမ္မအဲ့ဓမ္မနဲ့လို့သိဖို့ခက်တယ်လို့ပြောတာပုဂ္ဂိုလ်တ attva မဟုတ်ဘူးသို့တော့တလောကလုံးကဒီဓမ္မကိုပဲပုဂ္ဂိုလ်တ attva အဖြစ်အထင်အမြင်မှတ်ထင်ပြီးတော့ယူဆနေကြတာဖြစ်တယ်ပေါ့နော်ယူဆနေကြတာအဲ့ဒါယူဆမြတာဖြစ်တယ်အဲ့တော့ဒီသုတ္တန်ရတာပြောမယ်ဆိုလို့ရှိရင်လောကမှာဓမ္မသီတာလင်အရှိတရားနော်ဓမ္မသီတာလင်အရှိတရားဆိုတာပုဂ္ဂိုလ်တ attva ဆိုတာအထင်အမြင်များတာဖြစ်တယ်ဒီတစ်ခုကိုမှတ်ထားဖို့လိုတယ်ပုဂ္ဂိုလ်တ attva ဆိုတာအထင်အမြင်များတာဖြစ်တယ်တကယ်ရှိတာဓမ္မသာဖြစ်တယ်ပေါ့အဲ့တော့ဒီသုတ္တန်လေးစပုံလေးကိုကြည့်ရအောင်မြတ်စွာဘုရားကဏိကုံးချုပ်မှာဒီသုတ္တန်ရဲ့ဏိကုံးလေးမှာအနှစ်ချုပ်ပြောလိုက်တာတော့ဘာတော့ဆိုပုပ္ပိစာဟံအနုရဒဧတရဟိစဒုက္ခံစေဝပညပေမိဒုက္ခသသနိရောဓံရှေးခင်ကရောအခုခါရောငါဟာဒုက္ခနဲ့ဒုက္ခနိရောဓနှစ်ခုသာလင်ရှိတယ်လို့ဟောတယ်ဒါမြတ်စွာဘုရားဒီသုတ္တမှာအနှစ်ချုပ်ပြောလိုက်တယ်ဒုက္ခနဲ့ဒုက္ခနိရောဓဒီနှစ်ခုသာလင်ရှိတော့ဒီနှစ်ခုသာရှိတယ်ဆိုတရဝါရီထင်းမြင်နေတဲ့လူနတ်ပြမတရဝါဆိုတာမရှိဘူးထိုလူနတ်ပြမတရဝါတို့ရဲ့ဒီရှင်သန်နေမှုဇီဝဆိုတာလည်းမရှိဘူးတကယ်တော့သဘာဝတရားတသက်မြတ်တာဖြစ်တယ်လို့ဘုရားရဲ့အဆင့်အမြင့်ဆုံးအမြင်ကအဲ့ဒီအမြင်မျိုးဖြစ်ရမယ်နော်အဲ့ဒီဟာကိုဖြစ်ရတရဝါဆိုတာထင်းနေတာအဲ့တော့ဒါနဲ့အနိစ္စဆုံးပြောအောင်မယ်ဆိုရင်ဘုန်းကြီးတို့တွေရထားတာဘာရတာတော့လို့မြင်လို့ရှိရင်ဘဝရထားတယ်လို့ပြောမှာအဲ့ဒီဘဝဆိုတာဘာတော့လို့မေးလို့ရှိရင်ရှုဝေဒနာသင်ညာသင်္ခါရဝိညာဉ်လို့ဆိုတဲ့ခန္ဓာ၅ပါးပဲခန္ဓာ၅ပါးကလွဲတာတခုမှမရှိဘူးနာမည်တွေသာလျှောက်တတ်ထားတာသပင်းနဲ့မျက်နှာနဲ့မျက်လုံးနဲ့လက်တဲ့ခြေတဲ့ဆိုတာဒါတွေကနာမည်တွေတတ်ထားလို့
အလုံးနှစ်ချုပ်ပြောလိုက်မယ်ဆိုလို့ရှိရင်ခန္ဓာ၅ပါးပဲခန္ဓာ၅ပါးဆိုတာသူရဲ့တဏ္ဍမှာဖြစ်နေတဲ့ပုံသဏ္ဍာန်အမျိုးမျိုးပြထားတဲ့အာယုန်နဲ့သိနိုင်ခြင်းသိခြင်းစွမ်းတတ္တိမရှိတဲ့ရှုပ်တရားရဲ့ဖြစ်ပေါ်လာတဲ့အာယုန်တွေပေါ်မှာစိတ်ခံစားချက်တဲ့ဝေဒနာရဲ့မှတ်သားမှုတင်ညာရဲ့စိတ်ဆောလုံးလာပြုတဲ့ကြံစီတွေ့တော်တဲ့သင်္ခါရရဲ့အသိစိတ်ဝိညာဏရဲ့ဒါပဲရှိတယ်လို့ပြောတာခန္ဓာ၅ပါးပဲရှိတယ်ပြောရင်ဒီတဲ့ထပ်ချုံလိုက်ရင်ယုံနဲ့နာနှစ်ခုတည်းပဲရှိတယ်လို့ပြောတာအဲ့တော့ယုံဆိုတာကမသိဘူးဘာနဲ့တူတော့ဆိုလို့ရှိရင်ပို့ပြီးတော့ရှင်းအောင်ပြောရမယ်ဆိုရင်ရိုဘောဆိုတဲ့စက်ရုပ်လေးတွေမြင်မှုနေကြတာပဲအဲ့ဒီရိုဘောဆိုတဲ့စက်ရုပ်ကလေးရဲ့လှုပ်ရှားနေမှုဟာအတွင်းထဲကဘက်ထရီကြောင့်လှုပ်ရှားတာအဲ့ဒါလိုပဲရိုဘောဆိုတဲ့ရုပ်ပုံရဲ့အထီကိုပစ္စည်းတွေကရုပ်တရားနဲ့တူတယ်အဲ့ဒီဘက်ထရီလေးကနံတရားနဲ့တူတယ်လို့ပြောကြပါစို့ဘက်ထရီမရှိရင်ဒီရိုဘောဆိုတဲ့ရုပ်ဟာလှုပ်ရှားနိုင်မှာမဟုတ်ဘူးစက်ရုပ်ဟာမလှုပ်ရှားဘူးအထက်ထဲကသူကဘက်ထရီအားနဲ့လှုပ်ရှားတာဟုတ်ဒါဥပမာတစ်ခုပေါ့နော်အဲ့တော့လူတွေရဲ့ခန္ဓာကိုယ်ကလည်းဒီတိုင်းပဲရုပ်တရားကြီးတက်တက်ကဘာမှမလှုပ်ရှားနိုင်ဘူးနံတရားနဲ့တွဲဖက်လိုက်တဲ့အခါမှာသူကစွမ်းအားတွေဝင်လာပြီးတော့လှုပ်ရှားတာရုပ်ကြည်တက်တက်ကကြည်နံတရားတွေကျသွားတဲ့အခါနံတရားတွေဟာလုံးဝရောရှာတာမဟုတ်ဘူးနံတရားတွေရဲ့စွမ်းအင်ကျသွားတဲ့အခါဥပမာဘက်ထရီနည်းနည်းရောသွားတဲ့အခါဆိုပါစို့ညာအိတ်နေပြီဆိုရင်ဒါဘက်ထရီရောသွားတဲ့သဘောပဲအိတ်နေပြီဆိုရင်ဒီလူဟာသိတာမသိတော့ဘူးလေအိပ်ပျော်သွားရင် तू မသိတော့ဘူးမဟုတ်လားအဲ့တော့ယူတရားရဲ့သဘောကအဲ့တိုင်းပဲသိနေတာနံတရားပဲအိပ်ပျော်နေလို့ရှိရင်အိမ်တခိုးလာတော့မသိလိုက်ဘူးဆိုတာလေအိပ်ပျော်နေတဲ့အချိန်မှာမသိတယ်လို့ပဲခုနဘက်ထရီအားကျသွားတဲ့အခါမှာရိုဘောဆိုရရောလည်းမလုပ်တာအဲ့တော့နံတရားဟာလုံးဝချုပ်သွားတာပဲအသာထားအောင်ရောကျသွားရင်တော့ဒီရောကလှုပ်နိုင်တာမဟုတ်ဘူးလှုပ်ရှားတာမဟုတ်ဒါကြောင့်ယုံနဲ့နံကိုဒါအကြမ်းမြင်စဉ်းစားကြည့်တာပြောတာနော်အကြမ်းမြင်စဉ်းစားကြည့်ပေါ့နံနေရှင်သန်လေးယုတ်ကလှုပ်နေပဲအဲ့တော့ယုတ်ကခုနစက်ရုပ်ပုံစံပဲဖြစ်နေတယ်စိတ်ဆွမ်းအားနဲ့လှုပ်နေတယ်ယုံလား dance လုပ်တဲ့အခါကြည့်ပေါ့သူကမြူးကြွနေလို့သူပို့လှုပ်တာလေအစိတ်ဆွမ်းအားနဲ့လေသူအိပ်ပျော်နေပဲလှုပ်မလဲခုံပေါက်နေတဲ့လူတွေကအဲ့ဒါရှုပ်တစ်ခုတည်းခုံပေါက်နေတာမဟုတ်ဘူးလူတွေကမြင်တော့ယုတ်ကခုံပေါက်နေတာပေါ့ဒါပေမဲ့စိတ်ဆွမ်းအားနဲ့ခုံပေါက်နေတာခုံလိုက်ပြန်လိုက်လွှားလိုက်ကစားလိုက်နဲ့အဲ့ဒါတွေကစိတ်ဆွမ်းအားနဲ့ဖြစ်နေတာတွေအကုန်လုံးဘက်ထရီဆွမ်းအားနဲ့ရိုဘောဆိုတဲ့ရုပ်ကလေးလှုပ်ရှားနေတယ်လို့ပဲနံဆွမ်းအားနဲ့ရှုပ်ကြီးကလှုပ်ရှားနေတယ်လို့အဲ့ဒီသဘောလေးကိုပဲနည်းနည်းဆင်ခြင်ကြည့်လိုက်ရင်ကိုယ့်ရဲ့တဘာဝကိုသိသွားအဲ့တော့လူဆိုတာတရဝါလို့ခေါ်နေကြတာယုံနဲ့နှစ်ခုပေါင်းစပ်ထားတာယုံနဲ့နှစ်ခုပေါင်းစပ်သည့်အတွက်ကြောင့်နာရဲ့လှုပ်ဆောင်မှုနဲ့သူကရှိတတ်တယ်ရှိနိုင်တယ်စကားပြောနိုင်တယ်ငိုနိုင်တယ်အမျိုးမျိုးလိမ့်နိုင်တယ်ညာနိုင်တယ်သူကအကုန်လို့တာလေသူရဲ့ action တွေအများကြီးပဲအကုန်လို့တာအမျိုးစုံလုပ်လာတာဘယ်သူကနေပြီးတော့လှုပ်ပေးတာတော့ဆိုနံတရားတွေကလှုပ်နံတရားတွေကြောင့်စကားပြောမယ်ဤမယ်ငုံမယ်လိမ့်မယ်ညာမယ်ချွန်တွန်းလုပ်မယ်ချင်းထဲ့မယ်အညောင်ထောင်မယ်အကုန်လုံးသူစွမ်းအားနဲ့လုပ်နေတာလူရိုက်မယ်နိုင်မယ်တတ်မယ်ဖြတ်မယ်အကုန်လုံးနဲ့သူပဲဒီနန္တရားစွမ်းအားနဲ့လုပ်နေတာရှုပ်ကြီးကသူ့ဟာသူဆိုရင်နန္တရားကျသွားတဲ့အချိန်ပဲကြည့်အိမ်မောကျသွားတယ်
ဒါနန္တရားမရှိတာမဟုတ်ရှိသေးတယ်ဘဝင်စိတ်တွေဖြစ်နေရင်အိမ်မောကြသွားမလှုပ်တော့အဲ့ကြအဲ့တော့ဘုန်းကြီးတို့တွေရထားတာယုံနဲ့နာနှစ်ခုတည်းပဲရထားတာဒီနှစ်ခုပေါင်းစပ်လိုက်တဲ့အခါမှာအမျိုးစုံဖြစ်တော့လူတွေမှာအထင်မြင်တွေကဘာဖြစ်သွားတော့ဆိုငါဆိုတာရှိတယ်ငါဟာဆိုတာရှိတယ်ငါလုံနိုင်တယ်ငါတတ်နိုင်တယ်ငါသိတယ်ဆိုတဲ့အတွေးတွေဝင်လာတယ်ပေါ့အတွေးတွေဝင်လာမရှိတာတွေကိုအရှိလောက်လာတယ်ပေါ့တကယ်ကတော့ယုံနဲ့နှစ်ခုပေါင်းလို့စွမ်းအားတတ္တိတွေဖြစ်လာတာဖြစ်တယ်အဲ့ဒီသဘောတရားကိုဒီဟောကြားတာအဲ့တော့ဘုရားရဲ့တရားတော်ရငါဆိုတာမရှိဘူးငါဆိုတာမရှိဘူးဆိုပါစို့တတ္တဝါဆိုတာမရှိဘူးအမျိုးသားဆိုတာမရှိဘူးမျိုးသမီးဆိုတာမရှိဘူးလူဆိုတာမရှိဘူးနတ်ဆိုတာမရှိဘူးဒါတွေကအထင်မြင်သတ်မှတ်ချက်များတာဖြစ်တယ်တကယ်ရှိတာကဓမ္မဆိုတဲ့သဘာဝပဲရှိတယ်အဲ့ဒီဓမ္မဆိုတဲ့သဘာဝကိုခွဲလိုက်ရင်ယုံနဲ့နှစ်ခုပဲရှိတယ်အဲ့ဒါကိုထပ်ချက်လိုက်ရင်ခန္ဓာ၅ပါးပဲရှိတယ်အဲ့ဒါကိုထပ်ချက်လိုက်ရင်အာရဏ12ပါးပဲရှိတယ်အဲ့ဒါကိုထပ်ချက်လိုက်ရင်ဓာတ်18ပါးပဲရှိတယ်အဓိကကတော့ယုံနဲ့နှစ်ခုပဲရှိတယ်တို့အဲ့လိုအကြမ်းမြင့်မှတ်ထားပြီးတော့ထိတုတ်တန်ကိုစကြည့်အောင်ဒီတုတ်တန်ဖြစ်ပေါ်လာပုံလေးကိုစကြည့်မြတ်စွာဘုရားကဝေသာလိပြည်နားမှာမဟာဝနဆိုတဲ့တောအုပ်ကြီးရှိတယ်အဲ့ဒီတောအုပ်ထဲမှာလိဆွေမင်းနေကမြတ်စွာဘုရားတရင်သုံးဖို့ဆိုပြီးတော့ကျောင်းတိုက်ကြီးတစ်ခုတီထောင်ဆောက်လုပ်ပေးထားတယ်အဲ့ဒီကျောင်းကထူးထူးချွန်ချွန်ပုံစံတစ်မျိုးနဲ့ဆောက်ထားတာဘုရင်နန်းတော်တွေလို့ဆုလိမွန်ချွန်အချွန်တတ်တဲ့ဆုလိမွန်ချွန်ပုံစံနေပါတဲ့ကျောင်းဆောင်ကြီးဆောက်ထားတာတခြားကျောင်းနေတဲ့သူကထူးခြားနေပုံရတယ်အဲ့ဒီအချွန်တက်တွေနဲ့ဗမာလို့ဆိုရင်ပြတ်သက်ဆောင်နေပါတဲ့ဒီအဆောက်အဦမျိုးကုတာကာရလို့ခေါ်တယ်အချွန်တက်ထားတဲ့အဆောက်အဦကုတာအာကာရအထွတ်တက်သောကျောင်းဆောင်ဒီကုတာကာရသာလာဆိုပြီးတော့သာလာဆိုတာတော့ဗမာတွေကဇရက်လို့ပြန်နေရှိတယ်သို့တော့အဆောက်အဦမှန်သမျှကိုသာလာလို့ပြောတာအဲ့ဒီသာလာကရိုးရိုးဇရက်ကတုံးမဟုတ်ပဲနဲ့အပေါ်မှာအချွန်တွေတက်တည်နဲ့အဆောင်တွေပါသည့်အတွက်ကြောင့်ကုတာခါရသာလာညမလူပြန်တော့ဆုလိမွန်းချွန်အထွတ်တက်သောကျောင်းဆောင်လို့ရှေးဆရာတော်ကြီးတဲ့အဲ့လိုပြောတယ်ပြန်ကြတယ်ဆုလိမွန်းချွန်ဆုလိမွန်းချွန်အမိုးပေါ်မှာဆုထားပြီးတော့မြန်မာပြည်မှာရှိတဲ့ပြတ်သက်ဆောင်ကြီးတွေပေါ့နော်ဆုလိမွန်းချွန်အထွတ်တက်သောကျောင်းဆောင်လို့အဲ့လိုခေါ်တယ်အဲ့ဒီကျောင်းဆောင်မှာမြတ်စွာဘုရားတရင်သုံးနေတယ်အဲ့ဒီချိန်မှာဒါတော်တယ်ဆိုတော့မြတ်စွာဘုရားနဲ့သိမလှမ်းမကမ်းဒီကပ္ပဋ္ဌာန်းကျောင်းလေးတွေလည်းဆောက်ထားကြတာရှိတယ်အဲ့ဆောက်ထားတဲ့ကပ္ပဋ္ဌာန်းကျောင်းလေးတစ်ခုမှာရှင်အနုရာဒဆိုတဲ့ပုထုဇဉ်ယဟန်မှာပဲပုထုဇဉ်ပဲရှိသေးတယ်သူကမြတ်စွာဘုရားစီကတရားနိလန်းယူပြီးတော့တရားကျင့်နေတဲ့ကိုတော်ပေါ့တရားကျင့်ပြီးတော့နေတယ်တရားထုတ်နေတယ်မြတ်စွာဘုရားနဲ့မလှမ်းမကမ်းကမ္ဘာကျောင်းလေးမှာနေတယ်အဲ့ဒီအချိန်မှာဝေသာလီမြို့တွေကနေပြီးတော့ဘာသာခြားပြိပါစကသူတို့ကတော့ပရပိုက်လို့ခေါ်တာပေါ့နော်ရှစ်သိပ်လိုသူတို့ဂိုင်းနဲ့ဂိုင်းမယ်လှက်ပတ်သွားပြီးတော့ညင်းညခုံညဝါရရေးရပြောဆိုလို့ရှိကြတဲ့ပရပိုက်တွေရှင်သာရိပုတ္တရာတို့လည်းငကောအဲ့ဒီဖွဲ့တဲ့ပါဘူးလေသိစီတင်စရဆိုတဲ့ပရပိုက်ကြီးရဲ့တပည့်တွေပေါ့ပြိပါစကဗမာလိုကပရပိုက်လို့ပြန်လိုက်တာဒါကတော့ပါဠိစကားပြိပါစကလှည့်လည်ပြီးတော့အယူဝါဒတွေ
ပြိုင်ကြတယ်တင်ကြတယ်အဲ့လိုဝါရရေးရာတင်ယူတဲ့ပုဂ္ဂိုလ်တွေပေါ့အကျင့်တရားတော့လောက်ပါဖို့မရဘူးသူကငင်းညခုံညအယူဝါဒတွေတင်ပြီးငင်းခုံတဲ့ပုဂ္ဂိုလ်တွေအဲ့တော့သူတို့ကနည်းနည်း flexible ဖြစ်တယ်လို့ပြောရမှာဘာသာရေးဘာသာဝါဒကိုလိုက်လံငင်းခုံနေတဲ့ပုဂ္ဂိုလ်တွေဆိုရသော်ဗျာရဲ့တပည့်တာဝကတွေစီတဲ့သူတို့ရောက်လာတတ်တယ်သူတို့ကျောင်းနေလဲမြတ်စွာဘုရားရဲ့တပည့်တာဝကတွေရောက်သွားတတ်တယ်ဘုရားကိုယ်တိုင်ကလည်းသူတို့စီကြွတယ်သူတို့ကလည်းဘုရားစီကိုလာတယ်မြတ်စွာဘုရားကိုပရပိုက်ပေါ်နဲ့ပဲကြီးညိုတဲ့ပုဂ္ဂိုလ်တွေတည်းရှိတယ်နော်ဘုရားကိုကြီးညိုတယ်ဒါပေမဲ့လို့ပရပိုက်အဖြစ်ကတော့သူတို့မပြောင်းလဲဘူးအဲ့တိုင်နေကြတယ်မြတ်စွာဘုရားနဲ့ပရပိုက်တွေရဲ့ဆက်ဆံရေးဘာသာရေးနဲ့ပတ်သက်ပြီးဆက်ဆံရေးရှိကြတယ်တချို့ကြတော့လေမြတ်စွာဘုရားကိုအမြင်ကတ်တဲ့ပရပိုက်တွေလည်းရှိတယ်ဘာလို့အမြင်ကတ်တော့ဆိုဘုရားပွင့်လာတဲ့အခါမှာဘုရားမပွင့်ခင်တော့သာသကြုံပြုမှာသူတို့ပရပိုက်တွေတကူကြီးတယ်ကိုးကွယ်မဲ့လူတွေများတယ်ဘာကြောင့်ကိုးကွယ်တဲ့လူတွေများတော့ဆိုဥပတိတ္တတို့ကောလိတတို့ဆိုရှင်သာရိပုတ္တရာအလောင်းရှင်မမောက္ကလအလောင်းတွေကလူဘဝတုန်းကလည်းချမ်းသာကြတယ်သူတို့ဝင်လာတဲ့အခါကျတော့သူတို့ပရပိုက်ကိုင်းညက်လူတွေကအထင်ကြီးပြီးကိုးကွယ်ကြတယ်ချမ်းသာတဲ့လူတွေဝင်လာတာလူတော်တွေသူတို့ကလူတော်တွေကိုရှင်သာရိပုတ္တရာတို့ရှင်မောက္ကလတို့လူဘဝတုန်းကလည်းပတ်စံချမ်းသာကြတယ်ပညာတတ်ကြတယ်လူတော်တွေဝင်လာတယ်အဲ့တော့လူတော်တွေဝင်လာတဲ့အခါကျတော့သူတို့ကြီးညိုကိုးကွယ်တဲ့ပုဂ္ဂိုလ်တွေများလာတယ်နောက်ကြတော့အဲ့ဒီဥပတိတ္တတို့ကောလိတတို့ဆိုရှင်သာရိပုတ္တရာရှင်မောက္ကလလမ်းပရပိုက်တွေသူတို့ဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဆိုသူတို့ရဲ့ဝါဒတွေကိုသင်ယူတယ်သင်ယူလိုက်ပြီးတော့လေ့လာလိုက်စားပြီးတော့ကြည့်လိုက်တဲ့အခါဘာမှပဲရမရှိဘူးဟုတ်ဒီပတိဘာမှမရှိဘူးတက်ပြောစရာတွေပဲဟောရင်းမှုခုံမိုးလောက်ပဲဖြစ်နေတယ်အဲ့ဒါတော့စိတ်တိုင်းမကြလို့အမှန်တရားဆိုတာရှိရမယ်တို့ဒါမလို့ခြင်းမှုဆိုပြီးနားဆွင့်ပြီးတော့လိုက်ရှာနေတာမြတ်စွာဘုရားဓမ္မစကြာတရားဟောလိုက်လို့ဟောပြီးတော့သာသနာပြုလွှတ်လိုက်တဲ့အခါမြတ်စွာဘုရားလည်းရာဇဂိုမြို့ပြန်ကြွလာတယ်ပိဿဝတိ၅ပါးထဲမှာအငယ်ဆုံးဖြစ်တဲ့ရှင်အာသစီကလည်းရာဇဂိုရောက်လာတယ်အဲ့ဒီမှာရှင်သာရိပုတ္တရာအလောင်းဥပတိတ္တနဲ့ရာဇဂိုမြို့မှာဆုံးတာဆုံးငတ်သွားရင်ဆုံးသွားတာဆုံးတော့ဒီကိုယ်တော်ကြည့်ရတာနေရထိုင်တာသွားရလာတာအိမ်ကြီးရှိတယ်တည်ငြိမ်နေသူ့ရင်ထဲမှာထူးခြားတဲ့အသည့်တွေရှိလောက်တယ်ဆိုပြီးတော့နောက်ခံလိုက်သူကသိကျင်တော့နောက်ခံလိုက်ပြီးတော့ရှင်ဘုရားဘသူတပည့်လဲရှင်ဘုရားဆရာဘာတွေဟောတာလဲဆိုရည်မေးတော့ရှင်အသက်ကြီးကငါသူခုမှသူရဟန်းဖြစ်တာမကြသေးဘူးပေါ့အကျယ်ကြီးမပြောနိုင်ဘူးအချင်းချုပ်ပဲပြောမယ်ဆိုပြောပါအချင်းချုပ်ပဲသူသိချင်ပါတယ်အနှစ်ချုပ်ပဲသူ့ကိုပြောပါလို့ဆိုသစ္စာလေးပါဟောလိုက်တာရှေးဓမ္မဟေတုပဘောတေတံဟေတုံတထာဂတောတေသေသယောနိရောဓဧဝံဝါဒီမဟာသမနောဆိုမြတ်စွာဘုရားရဲ့ဝါဒကိုသစ္စာလေးပါးနဲ့အချင်းချုပ်ပြောလိုက်တာတခါတည်းသူကဉာဏ်ပွင့်သွားပြီသောတပန်ဖြစ်ပြီးဆုဖြတ်ချက်ချလိုက်တာတခါတည်းဘုရားဘာသာဖြစ်ပြောင်းပြီးတော့မြတ်စွာဘုရားစီရံခံအဲ့တော့သူတို့နဲ့ပရပိုက်တွေလည်းအများကြီးပါသွားတာရှင်သာရိပုတ္တရာရှင်မောက္ကလန်တို့ကသူတို့ပရပိုက်ဝါဒတွေကိုစွန့်ပြီးတော့မြတ်စွာဘုရားပဲကူပြောင်းသွားတာအဲ့ဒီအချိန်ကစပြီးတော့ပရပိုက်တွေကရိမ့်ရိုင်သွားတယ်ဒါကြောင့်မို့မြတ်စွာဘုရားပေါ်မှာလည်းမုန်းရတယ်သူတို့လာလို့ငါတို့အခြေအနေယိုယွင်းသွားတယ်ပေါ့သာရိပုတ္တရာမောက္ကလန်တို့ကြောင့်သူတို့ရဲ့အဖွဲ့အစည်းဟာလူချိုက်မများတော့အဲ့လိုဖြစ်သွားတာဒါလောကသဘာဝပဲလေအဲ့ဒီလို provide တွေပေါ့အဲ့တော့အခုလိုဝေသာလီမြို့ကဘာဝနာကုတ္တကရသာလအကြောင်းမြတ်စွာဘုရားနဲ့မလှမ်းမကန်တောရအကြောင်းလေးမှာကပ္ပဋ္ဌာန်းကျောင်းလေးမှာတရားအထုတ်နေတဲ့ရှင်နုရတရှိရာကို
အဲ့ပြပိုက်တသုတ်ကရောက်လာတယ်ရောက်လာပြီးတော့ဒါကတော့လောကထုံးစံစင်လာရသူတို့ဟာအချင်းချင်းပြောကြဆိုကြပေါ့နော်နှုတ်ဆက်စကားပြောပြီးတော့ရှင်အနုရဒကိုသူတို့ကဘာပြောတော့မိကုံးလေးတစ်ခုသူတို့မေးကြတယ်အဲ့ဒီခေတ်ကခေတ်စားနေတယ်မိကုံးလေးတစ်ခုကဘာတော့ဆိုသူတို့သုံးတဲ့စကားလုံးထဲမှာတထာဂတဆိုတဲ့စကားလုံးလေးသုံးထားတယ်အဲ့ဒီတထာဂတဆိုတာတွေ့ရင်ဗမာတွေကတော့ဖျားလို့ပဲသိကြတယ်ဟောမြတ်စွာဘုရားကိုတထာဂတဆိုတာဖျားလို့ပဲသိတယ်သို့တော့သူတို့ဝဟရအရာအထိပ္ပယ်ပြောမစဲတထာဂတဆိုတာတတဝါကိုလည်းတထာဂတလို့ခေါ်တယ်ယဟန္တာကိုလည်းတထာဂတလို့ခေါ်တယ်ဖျားကိုလည်းတထာဂတခေါ်တယ်ဗုဒ္ဓဘာသာတွေအသုံးကြတထာဂတကဖျားသူတို့အသုံးကြတော့ဖျားကိုပြောတာမဟုတ်ဘူးယဟန္တာနောက်ရိုးရိုးတတဝါကိုလည်းတထာဂတလို့ခေါ်တယ်အဲ့တော့အထိပ္ပယ်၃မျိုးမှတ်ထားဖို့ပေါ့တကယ်ဆိုရင်တော့2မျိုးပါပဲတတဝါလားယဟန္တာလားသူတို့စီမှာလည်းသူတို့ယဟန္တာတွေရှိတယ်လေအဲ့တော့တထာဂတဆိုတဲ့စကားလုံးကယဟန္တာသို့မဟုတ်တတဝါအဲ့ဒါနဲ့ပတ်သက်ပြီးသူတို့ပြောဆိုရှိတယ်သူတို့ကရှင်အနုရဒကိုဗာပြောတော့ဆိုငါရှင်အနုရဒယောက်ျားမြတ်အလွန်မြင့်မြတ်တဲ့အမြင့်ဆုံးအဆင့်ကိုရောက်နေတဲ့တထာဂတနဲ့ပတ်သက်ပြီးတော့ဒီအချက်၄ချက်မှာနော်ဒီအချက်၄ချက်နဲ့ပတ်သက်ပြီးတော့ဘယ်လိုပြောမလဲဒီအချက်၄ချက်နဲ့ပတ်သက်ပြီးဘယ်လိုပြောမလဲဆိုတော့ယဟန္တာနဲ့ပတ်သက်ပြီးတော့အပြောဆိုလေးတွေရှိတယ်ကိုရောဒါဘယ်လိုပြောနိုင်သလဲပေါ့သူတို့ပြောတဲ့အချက်ကတထာဂတဟာသိပြီးတဲ့နောက်ဖြစ်ရှိတယ်သိပြီးတဲ့နောက်ဖြစ်တယ်ဒါကတစ်ချက်တထာဂတဟာသိပြီးတဲ့နောက်မှာမဖြစ်ဘူးတထာဂတဟာသိပြီးတဲ့နောက်မှာတချို့ဖြစ်တယ်တချို့မဖြစ်ဘူးတထာဂတဟာသိပြီးတဲ့နောက်မှာမဖြစ်ဘူးလည်းမဟုတ်ဘူးနော်အဲ့ဒီ၄ချက်ကိုရမှတ်ထားအဲ့တရဝါနဲ့ပြောမယ်ဆိုလို့ရှိရင်ဘယ်လိုပြောတော့ဆိုတရဝါသည်သိပြီးနောက်ဖြစ်တယ်ပြန်ဖြစ်တယ်သိပြီးနောက်ဖြစ်တယ်ဒါတစ်ချက်တရဝါသည်သိပြီးတဲ့နောက်မဖြစ်တော့ဘူးဒါတစ်ချက်တရဝါသည်သိပြီးတဲ့နောက်ဖြစ်တာရှိတယ်မဖြစ်တာရှိတယ်ဒါတစ်ချက်တရဝါသည်သိပြီးတဲ့နောက်မဖြစ်ဘူးလုံးဝမဖြစ်ဘူးကြီးလည်းမဟုတ်ဘူးဒါကွာထုတ်သမားနော်မဖြစ်ဘူးလို့ပြောပြီးတဲ့အခါမှာသူ့စကားသူပြန်ပြိအုပ်ပြီးတော့လုံးဝကြီးမဖြစ်ဘူးကြီးတော့လည်းမဟုတ်ပါဘူးမရှိဘူးရှိတယ်လို့ပြောတဲ့စကားနဲ့သွားတူတယ်ဟုတ်လားမရှိဘူးရှိတယ်အဲ့ဒါလို့သူတို့စီမှာ၄ချက်ပြောလို့ရှိတယ်ဒီ၄ချက်ကိုစူးစမ်းမေးမြန်တယ်အဲ့တော့သူတို့ဒီပြပိုက်တွေရဲ့လောကမှာတချို့ပြပိုက်တွေကဟေ့တရားဝါဆိုတာသိပြီးရင်နောက်ထပ်သိပြီးတဲ့နောက်ဖြစ်တယ်သိပြီးရင်ဖြစ်အောင်ပါပဲဆိုတဲ့လူကတအုပ်စုရှိတယ်အဲ့တော့ဗမာတွေလည်းတရားပြောမယ်ဆိုလို့ရှိရင်တရားဝါလို့ယူဆရင်ငါဒီဘဝသိပြီးနောက်ဘဝဖြစ်အောင်ပါပဲဒီအတွေ့မျိုးနဲ့သွားဆင်တယ်နော်ဒီအတွေ့မျိုးကိုပြောတာသူတို့ကတော့ဗမာတွေကတော့ဘုရားရဲ့တရားတော်အရလူလို့အသုံးအနေနဲ့သာပြောပြမယ်လို့တရားဝါမရှိဘူးဆိုတဲ့အသိကတော့သိရနော်သိထားမယ်ယုံနဲ့နံသည်ဒီဘဝချုပ်ညုံရင်နောက်ဘဝမှာအသိဖြစ်နေဦးမယ်ဆိုတော့ဒါလက်ခံထားတာပေါ့နော်သို့သောတရားဝါတရားအနေနဲ့လက်ခံတာမဟုတ်သူတို့ကတော့ဒီပေပြီးလို့ရှိရင်မသေးတဲ့ဟာလေးရဲ့ရင်ထဲမှာရှိနေတခုဒါကတတ္တဝါဒလို့ခေါ်တယ်သေပြီးနောက်ဖြစ်တယ်ဆိုတဲ့ဟာကတတ္တဝါဒထာဝရရှိနေတယ်ထာဝရမြဲတယ်တိဘက်ဝါဒတွေလို့ပေါ့တိဘက်ဝါဒတွေကသေပြီးနောက်ဝင်စားတယ်လေဝင်စားဒီဝင်စားအများအားဝင်စားနေတာ reincarnation လို့ခေါ်တယ်အဲ့ဒါကိုတတ္တဝါဒလို့ခေါ်တယ်သေပြီးနောက်ဖြစ်တယ်လို့ဆိုတာကတတ္တဝါဒတ
တရားသည်သေပြီးတဲ့နောက်မှာဖြစ်ဘူးလို့ပြောတာဥစ္စေတဝါဒနောက်ဘဝမရှိဘူးဆိုတဲ့လူတွေကတက်တက်နော်တရားသည်သေပြီးတဲ့နောက်မှာဖြစ်တာရှိတယ်မဖြစ်တာရှိတယ်ဆိုတာကဧကိစ္စသတ္တဝါဒဧကိစ္စသတ္တဝါဒဆိုတာတချို့ပြဲတယ်တချို့မမြဲဘူးဆိုတဲ့အဓိပ္ပာယ်နောက်ဆုံး၄နံပါတ်ကဘာလို့ဆိုတရားသည်သေပြီးနောက်မဖြစ်ဘူးလုံးဝမဖြစ်ဘူးတော့မဟုတ်ဘူးဆိုတာအဲ့ဒါကရှောင်းဝါသမားအဗရာဝိခိပဝါဒလို့ခေါ်တယ်သူကဖြစ်မဖြစ်ဝါဒနှစ်ခုကြားထဲမှာသူရှောင်တိန်လိုက်တာမဖြစ်ဘူးလည်းမပြောချင်ဘူးဖြစ်တယ်လို့လည်းမပြောချင်ဘူးနော်ဖြစ်တယ်လို့လည်းမပြောချင်ဘူးသူကအဲ့ဒါယောဝါသမားလို့ခေါ်တယ်အဗရာဝိခိပဝါဒအဲ့ဒါအဲ့ဒီလိုအယူဝါဒရေးရနဲ့ပတ်သက်ပြီးဒီအချက်၄ချက်ရှိတယ်အဲ့တော့တရားလိုပဲယဟနာပုဂ္ဂိုလ်သည်သေတဲ့နောက်မဖြစ်ဘူးဒါတစ်ခုယဟနာပုဂ္ဂိုလ်သည်သေတဲ့နောက်ဖြစ်တယ်ဒါတစ်ခုယဟနာပုဂ္ဂိုလ်သည်သေတဲ့နောက်မှာမဖြစ်ဘူးဒါတစ်ခုယဟနာပုဂ္ဂိုလ်သည်သေပြီးတဲ့နောက်တချို့ဖြစ်တယ်တချို့မဖြစ်ဘူးဒါတစ်ခုယဟနာပုဂ္ဂိုလ်သည်သေပြီးတဲ့နောက်မှာလုံးဝမဖြစ်ဘူးလုံးဝမဖြစ်ဘူးတော့လည်းမဟုတ်ဘူးဒီလေးနံပါတ်ကတစ်ခုအဲ့ဒီအချက်၄ချက်နဲ့ပတ်သက်ပြီးတော့ဘယ်လိုလဲလို့ရှင်အနုရဒကိုအဲ့ဒီ provide တွေကမေးတဲ့အခါကျတော့ဘယ်အချက်နဲ့ပတ်သက်မလဲလို့ဆိုသူကဘယ်လိုပြောလိုက်တော့ဆိုယဟနာပုဂ္ဂိုလ်ဟာမြင့်မြတ်တဲ့တကယ်ထူးခြားမြင့်မြတ်တဲ့ပုဂ္ဂိုလ်မြင့်မြတ်တဲ့ဓမ္မအဆင့်ကိုရထားတဲ့ပုဂ္ဂိုလ်ဟာတဲ့ပြည့်ညတ်မဲ့ဆိုလို့ရှိရင်သူ့ကိုပြောမယ်ဆိုရင်ဒီ၄ချက်မပါဘဲနဲ့ပြောလို့ရပါတယ်လို့သူကပြောလိုက်တာတော့ဒီ၄ချက်ဆိုတာဘာလို့ဆိုဖြစ်တယ်မဖြစ်ဘူးတချို့ဖြစ်တယ်တချို့မဖြစ်ဘူးမဖြစ်ဘူးလည်းမဟုတ်မဖြစ်ဘူးလုံးဝမဖြစ်ဘူးလည်းမဟုတ်ဘူးဒီ၄ချက်အဲ့ဒီ၄ချက်မပါဘဲနဲ့သူကလက်ခံပါတယ်လို့ပြောလိုက်တာသဘောပေါက်အောင်တော့စဉ်းစားကြည့်နော်သူပြောတာအမှားကပါတော့ဆိုတရဝါဆိုတာလေအမှားယဟန္တာပုဂ္ဂိုလ်အနေနဲ့ပြောတာမှားတော့မြတ်စွာဘုရားတရားတော့အလွန်သိမ်မွေးတယ်ဆိုတော့ဗာနဲ့တူတော့ဆိုလို့ရှိရင်လူတယောက်ဟာမိသားစုတစ်စုမှာအမျိုးသမီးတယောက်မှာသားသမီးမထွန်းကားဘူးဆိုတော့သူ့မှာသားသမီးမရှိတဲ့မိခင်ကိုသူ့သားဟာဘယ်ရွယ်ရောက်ပြီလို့မေးရင်ဘယ်လိုဖြေမလဲဒီဟာကိုစဉ်းစားရအောင်နော်သားသမီးမရှိပါဘူးလို့ဆိုမှဘယ်ရွယ်တုန်းဆိုတာနောက်တော့ပြောစရာမှမရှိတာရှိသေးလို့လားဥပမာမဲ့ကို့မှာကားမရှိဘူးအဲ့ဒီမရှိတဲ့ကားသည် made in Japan လား made in England လားလို့မေးဘယ်လိုပြောမရှိကို့မှာကားမှမရှိဘူးလို့ပြောထားတာအဲ့ဒီမရှိတဲ့ကားကိုဂျပန်ပြည်လားအမေရိကန်လုံးလားဂျပန်လုံးလားအင်္ဂလန်လုံးလားလို့မေးစရာရှိသေးလို့လားမှားနေပြီလေသူကမှားနေပြီအေးကောင်းကင်မှာပွင့်တဲ့ပန်းလေးဟာအဝါရောင်လေးလားအနီရောင်လေးလားဆိုကောင်းကင်မှာပွင့်တဲ့ပန်းမှမရှိတာအဲ့ဒါကိုသွားပြီးအဝါရောင်လေးလားအနီရောင်လေးလားလို့သွားစဉ်းစားနေဒါမဟုတ်တော့ဘူးလေအခုလေဘုရားရဲ့ဝါဒကတရားဝါဆိုတာလက်ခံမထားဘူးပုဂ္ဂိုလ်အနေနဲ့ဘယ်သူမှလက်ခံမထားဘူးပုဂ္ဂိုလ်အနေနဲ့မရှိဘူးတတ္တဇီဝအနေနဲ့မရှိဘူးခန္ဓာ၅ပါးသာရှိတယ်သို့တော့သူကကင်ပြောတာတရားဝါသည်သိပြီးတဲ့နောက်မဖြစ်ဘူးဖြစ်တယ်တချို့ဖြစ်တယ်တချို့မဖြစ်ဘူးလုံးဝမဖြစ်ဘူးမဖြစ်ဘူးလည်းမဟုတ်ဘူးဆိုတဲ့ဒီ၄ချက်ပြောလိုက်တော့ရှင်အနုရာဒကဒီဓာရီကဟိုရင်းနေပဲတတ္တဝါရတို့ဥစ္စေရဝါရတို့ဧကိစ္စတတ္တဝါရတို့အပရဝိကိပဝါရတွေဆိုတာဒါမြတ်စွာဘုရားဒါတွေကိုလုံးဝအဖြေမပေးတဲ့ဝါဒတွေပဲဒါအယူဆပဲဆိုပြီးတော့အင်းပယ်လေးရှိတယ်အဲ့ဒါကိုသူကသွားပြီးတော့အဲ့ဒီအချက်၄ချက်ကိုပြောကျင်လို့ရှိရင်ဒီအချက်၄ချက်နဲ့ကင်းပြီးတော့တရားဝါကိုပြောလို့ရတယ်လို့သူကသွားဖြေလိုက်တာနော်အဲ့လိုဖြေလိုက်တဲ့အခါကျတော့
ဘုရားတရားတော်ကိုသူတို့လေးလာထားလို့တချို့ကသိတယ်အဲ့ဒါပဲသိတော့ရှင်အနုရတကအဲ့လိုဖြေလိုက်တဲ့အခါကျတော့ပရပိုက်တွေကဘလို့မှတ်ချက်ချသွားတာဒီကိုယ်တော်ကအခုမှဘုန်းကြီးဝတ်လာတာနဲ့တူတယ်လူသစ်ပဲဖြစ်လေဦးမယ်ဒါမှမဟုတ်လည်းပဲရှမ်းဝတ္တကြာပြီးဘာမှမသိတဲ့တလပိန်တုံးနဲ့ဖြစ်ကောင်းဖြစ်လိမ့်မယ်လို့ပြောပြီးတော့ထပြန်သွားကြသူဆော်ခံရရတယ်ပေါ့ပြောလိုက်တယ်သူ့ကိုဒီကိုယ်တော်ကဘာမှမသိဟိုနားမလည်သေးတဲ့လူသစ်လည်းဖြစ်ကောင်းဖြစ်မယ်သို့မဟုတ်လူသစ်မဟုတ်တော့မသိတဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်ဗုဒ္ဓဘာသာကိုမသိတဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်ဆိုပြီးတော့သူ့ကိုပြောဆိုပြီးတော့ထပြန်သွားကြတယ်အဲ့ဒီကြတော့သူတယောက်တည်းစဉ်းစားကြရင်တယ်ငါပြောလိုက်တာဒီချက်၄ချက်အပါပဲနဲ့သတ်မှတ်တယ်လို့ဆိုတာငါပြောလိုက်တာတရားကိုလက်ခံရရောက်သွားတယ်သူပြောလိုက်တဲ့စကားတရားရှိတယ်လို့လက်ခံရရောက်သွားတယ်အဲ့တော့ငါဖြေလိုက်တဲ့စကားဟာဒီစကားနဲ့ပတ်သက်ပြီးတော့သူတို့ကဆက်ပြီးတော့များမေးရင်ငါဘယ်လိုဖြေမလဲရှေ့မှာသူတဲ့ခေါင်းရှုပ်သွားတယ်သူတို့ကဆက်မမေးဘဲနဲ့ထပြန်သွားလို့တော်သေးတယ်အဲ့တော့ဆက်မေးရင်ငါဘယ်လိုဖြေမလဲဘယ်လိုဖြေမှမြတ်စွာဘုရားရဲ့အာဘောကြမလဲဖះကိုဆွဆွဲရမြတ်ရောက်နေမလားဆိုတာသူကောင်းထဲမှာအတွေးဝင်လာတယ်ဒါနဲ့သူကနေရာကထပြီးတော့မြတ်စွာဘုရားစီထသွားတယ်ထသွားပြီးဒီအကြောင်းတွေကိုမြတ်စွာဘုရားလျှောက်တယ်အခုလေးတင်သူ့ကိုဒီလိုပြောသွားလို့သူကဒီလိုပြောလိုက်ပါတယ်ဆိုတဲ့အကြောင်းပေါ့နော်အဲ့လိုအကျိုးအကြောင်းမြတ်စွာဘုရားကိုလျှောက်ပြီးတော့အရှင်ဘုရားတဲ့တပည့်တော်ဒါနဲ့ပတ်သက်ပြီးတော့မေးရင်ဘယ်လိုဖြေရမလဲအဲ့ကျမှသူကဘယ်လိုဖြေမှမြတ်စွာဘုရားရဲ့အယူဝါဒမှန်ကန်မှမလဲလို့ဆိုမြတ်စွာဘုရားသူ့ကိုမေးခွန်းလေးထုတ်လိုက်တယ်တံကိမညတိအနုရတရူပံဒိဋ္ဌံဝအနိစ္စံဝအနတ္တလက္ခဏာသုံးပါမေးခွန်းထုတ်တဲ့အတိုင်းပဲမြတ်စွာဘုရားအနုရတမင်းဘယ်လိုယူဆသလဲရုပ်ခန္ဓာကြီးဟာရုပ်ဟာမြဲသလားမမြဲဘူးလားဒါကအနိစ္စမေးခွန်းစားထုတ်တာနော်အဲ့တော့သူကတရားထုတ်နေတဲ့ပုဂ္ဂိုလ်ဆိုတော့သူဒါလည်းသဘောပေါက်ပါတယ်ရူပံနိစ္စံဝအနိစ္စံဝရှုပ်တရားဟာနိစ္စလားအနိစ္စလားဆိုအနိစ္စပါဗျာဆိုအေးဟုတ်ပြီအဲ့ဒီအနိစ္စဖြစ်တဲ့ယုတ်တရားဟာဒုက္ခလို့သတ်မှတ်မလားဒုက္ခလို့သတ်မှတ်မလားဆိုအရှင်ဘုရားဒုက္ခလို့သတ်မှတ်ပါတယ်ဒါဖြင့်အဲ့ဒီဒုက္ခလို့သတ်မှတ်တဲ့တရားကိုငါဟာငါပဲငါရဲ့အတ္တလို့ဒီလိုမြင်လို့ရှိရင်တင့်တော်ပါမလားတဲ့မတင့်တော်ပါဘူးဗျာသူစဉ်းစားကြည့်လိုက်ပဲဆိုလို့ရှိရင်အနိစ္စလည်းဖြစ်တယ်ဒုက္ခလည်းဖြစ်တယ်အနတ္တလည်းဖြစ်တယ်ဆိုတဲ့တရားကိုတဏှာအမြင်နဲ့ဣတ္တမမဒါငါပဲလို့ပြောမယ်ဧသောမိဟမတမိဒါငါရဲ့ငါဖြစ်တယ်ဆိုတဲ့မာနလို့ပြောမလားမာနအမြင်နဲ့ကြည့်မလားဧသောမိအတ္တဒါငါရဲ့သာဝရခိုင်မြဲတဲ့အတ္တပဲလို့ဒီလိုပဲတွေးတောမလားလို့ဒီလိုရှုရင်ရောမှတ်မလားရဲမမြဲတဲ့အရာဝတ္ထုကိုအဲ့ဒါလိုမြင်တာဟာမှတ်မလားလဲဆိုမမြင်မမှန်ပါဘူးဗျာတဲ့ဆိုပြီးတော့မြတ်စွာဘုရားတခုချင်းထပ်မိတာသူစိတ်ခံစားချက်ကရောနေဆလားအနိစ္စလားစိတ်ရဲ့မှတ်သားချက်ကရောနေဆလားအနိစ္စလားနော်စိတ်ထဲမှာတွေးတောကြံစည်လှုပ်ဆော်မှုဆိုတဲ့သင်္ခါရတွေရောနေဆလားအနိစ္စလားဝိညာဉ်ဆိုတာရောနေဆရောအနိစ္စလားလို့လူတွေမှာရှိတဲ့ခန္ဓာ၅ပါးနဲ့ပတ်သက်ရင်မြတ်စွာဘုရားတစ်ခုစီမေးတော့သူအဖြေတွေကတော့အကုန်အမှန်ပဲထွက်တယ်ဖះစီကသင်ထားတာကိုဒါသင်ထားတော့အမှန်ထွက်တယ်အဲ့မှာမြတ်စွာဘုရားဆက်မေးတယ်ဒီငါမေးမယ်တဲ့မင်းပြောတဲ့တထာဂတဆိုတဲ့တရဝပဲဖြစ်ဖြစ်ယဟန္တာပဲဖြစ်ဖြစ်မင်းပြောတဲ့တထာဂတကိုဒီရှုပ်ကိုတထာဂတလို့ခေါ်မလားတဲ့
မခေါ်ပါဘူးဗျာဒါဖြင့်ဝေဒနာကိုတထာဂတလို့ခေါ်မှာဆိုလိုတာကရုပ်ကိုတတ္တဝါလို့ပြောမလားယဟနာလို့ပြောမလားဝေဒနာကိုတတ္တဝါလို့ပြောမလားယဟနာလို့ပြောမလားတင်ညာကိုတတ္တဝါလို့ပြောမလားယဟနာလို့ပြောမလားသင်္ခါရကိုတတ္တဝါလို့ပြောမလားယဟနာလို့ပြောမလားဝိညာဏကိုတတ္တဝါလို့ပြောမလားယဟနာလို့ပြောမလားအဲ့တော့ရုပ်ဝေဒနာတင်ညာသင်္ခါရနဲ့ကြည့်လိုက်လို့ရှိရင်သူကရုပ်ကရုပ်ပဲလေဝေဒနာလည်းဝေဒနာပဲလေတင်ညာလည်းတင်ညာသင်္ခါရလည်းသင်္ခါရရှိမှမရှိတာယဟနာလို့ပြောကြရှိမှမရှိတာကိုလည်းမေးစစ်ကြည့်ပေါ့32ခုတာသားနဲ့ကြိုင်ပြီးတော့မေးကြည့်ငါဆိုတာပါလဲဒီပြန်ရမဟုတ်တစ်ပင်ပဲမေးကြည့်လိုက်ကိုတစ်ပင်ရှာကြည့်လိုက်ပေါင်းဆက်ဓမ္မသာဒါတစ်ပင်လို့ပြောတာလေတခုချင်းကြိုင်မေးမယ်အမြစ်ကတစ်ပင်လားဘယ်မှာအမြစ်ကအမြစ်ပဲလေအမြစ်ကိုတစ်ပင်လို့ဘယ်သူမှမပြောဘူးဒါဖြင့်ပင်စီကိုတစ်ပင်ပြောတာလားပင်စီလည်းတစ်ပင်မဟုတ်ဘူးအလုံးပေါင်းလိုက်မှတစ်ပင်ဆိုတာဖြစ်တာကားဆိုတာလည်းအလုံးပေါင်းထားတာခေါ်တာဝါလျှော့သွားပြီးဖြုတ်လိုက်ရင်ဒါကပိန်ဒါကဘောဒီဒါကမှန်ဒါကဘက်ထရီနဲ့ဆိုပြီးတော့သူ့ဟာနဲ့သူတွေရှိတယ်နက်ကလေးကစအကုန်ရှိတယ်သူ့နာမည်နဲ့သူပဲအဲ့ဒါတစားစီဖြုတ်ထားလိုက်လို့ရှိရင်ကားဆိုပဲရှိတော့မရှိတော့ဘူးလေတစ်ပင်လဲလှဲပြီးတော့အပုံလေးပုံထားလိုက်ဘယ်မတုံးတစ်ပင်ဆိုမရှိတော့အဲ့တော့တစ်ပင်ဆိုတာအထင်အမြင်အရှိတရားမဟုတ်ဘူးအလုံးစုထားတဲ့အချိန်လေးမှာခေါ်တာကားဆိုတာလည်းအထင်အမြင်တကယ်ရှိတာမဟုတ်ဘူးတစားစီဖြုတ်လိုက်တာနဲ့မရှိတော့ဘူးဆိုတာသိကြတယ်အဲ့ဒါလေလူတော်ဝါအဲ့ဒီသဘောကိုမြတ်စွာဘုရားမေးတာနော်မင်းကရုပ်ကိုတထာဂတလို့ခေါ်မြင်တာလားတဲ့ဆိုမဟုတ်ပါဘူးဗျာဝေဒနာတင်ညာသင်္ခါရဝိညာဉ်တို့ကိုတထာဂတလို့မြင်တာလားဆိုမဟုတ်ပါဘူးတဲ့ဒါဖြင့်အဲ့ဒီတထာဂတဆိုတာရုပ်ထဲမှာရှိတာလားအဲ့လိုလည်းမဟုတ်ပါဘူးဒါဖြင့်ဝေဒနာထဲမှာရှိနေတာလားမဟုတ်ဘူးဒါဖြင့်တင်ညာသင်္ခါရဝိညာဉ်ထဲမှာရှိတာလားဆိုမဟုတ်ဘူးဒါဖြင့်အဲ့ဒီတထာဂတဆိုတာရုပ်မှတခြားလားဝေဒနာမှတခြားလားတင်ညာတခြားစီရှိနေသေးလားနော်ဒီရုပ်ဝေဒနာတင်ညာသင်္ခါရတွေထဲမှာလည်းမရှိဘူးရုပ်ဝေဒနာတင်ညာသင်္ခါရကိုလည်းတထာဂတခေါ်တာမဟုတ်ဘူးဒီထဲမှာလည်းမရှိဘူးဒါဖြင့်ဒါတွေဖယ်လိုက်ရင်ရောသူကတတ်ရှိနေသလားဆိုတာအဲ့ဒါလို့လည်းမရှိဘူးတဲ့ကဲဒါဖြင့်မင်းစဉ်းစားကြည့်ရုပ်ဝေဒနာတင်ညာသင်္ခါရဝိညာဉ်၅ခုပေါင်းပြီးတော့တထာဂတလို့ခေါ်တာလားတထာဂတလို့ခေါ်တာလားမြင်တာလားဆိုအဲ့ဒါလည်းမဟုတ်ဘူးကဲစဉ်းစားကြည့်တဲ့တန်ကိမညတိအနုရတငါပြောမဲ့စကားကိုမင်းစဉ်းစားကြည့်နော်တထာဂတဆိုတာရုပ်လည်းမရှိဘူးဝေဒနာလည်းမရှိဘူးတင်ညာလည်းမရှိဘူးသင်္ခါရလည်းမရှိဘူးဝိညာဏလည်းမရှိဘူးဘာမှမရှိတာကိုတထာဂတခေါ်တာလားဆိုအဲ့ဒီလိုလည်းမဟုတ်ဘူးသူမဟုတ်ပါဘူးကဲစဉ်းစားကြည့်လေကိုလည်းစဉ်းစားကြည့်ရုပ်ဝေဒနာသင်ညာသင်္ခါရတွေကိုငါလို့ခေါ်တာလားမဟုတ်ဘူးသူကနဲ့သူရှိနေပြန်ဒါဖြင့်ရုပ်ဝေဒနာသင်ညာသင်္ခါရထဲမှာငါရှိနေတာလားမဟုတ်ဘူးအဲ့ဒါတွေဖယ်လိုက်လို့ငါရှိတာလားအဲ့လိုလည်းမဟုတ်ဘူးရုပ်ဝေဒနာသင်ညာသင်္ခါရတွေအကုန်လုံးပေါင်းလို့ငါဆိုတာရှိနေတာလားအဲ့ဒါလည်းမဟုတ်ဗျာဒါဖြင့်ရုပ်ဝေဒနာသင်ညာသင်္ခါရတွေကင်းတဲ့တခြားတတ်ငါဆိုတာရှိလားဆိုတာအဲ့ဒါလိုလည်းမရှိဘူးအဲ့တော့မြတ်စွာဘုရားဏိကုံးချုပ်ပြီးတော့ပြောလိုက်တယ်ဣဋ္ဌသတေနုရရဒိဋ္ဌိဝဓမ္မေသစ္စာတော်ထေတတော်တထာဂတေအလပိယမာနေအခုမင်းကိုငါဆက်စိတ်မေးကြည့်တယ်မင်းတထာဂတဆိုတာဘယ်ဟာကိုခေါ်တာလဲလက်တွေ့ကြည့်လိုက်မယ်ဆိုရင်ယောဂလည်းတထာဂတမဟုတ်ဘူးရုပ်ပြင်လည်းတထာဂတမရှိဘူးဝေဒနာလည်းတထာဂတမဟုတ်ဘူးဝေဒနာအပြင်လည်းတထာဂတမရှိဘူးတင်ညာလည်းတထာဂတမဟုတ်ဘူးတင်ညာအပြင်လည်းမရှိဘူးသင်္ခါရလည်းတထာဂတမဟုတ်ဘူးသင်္ခါရအပြင်မှာလည်းမရှိဘူးဝိညာဏကလည်းတထာဂတမဟုတ်ဘူးသူ့အပြင်မှာလည်းမရှိဘူးအလုံးပေါင်းရင်လည်းမရှိဘူးဒါတွေအပြင်တတ်တထာဂတဆိုတာမရှိဘူးလို့မင်းကိုယ်တိုင်အမြင်အမှန်သိထားပါလေရဲ့တန်းနဲ့မင်းပြောတာတထာဂတကိုအခုချက်၄ချက်နဲ့ကင်းပြီးတော့သတ်မှတ်လို့ရပါတယ်လို့ပြောတာမှန်မလားတဲ့မြတ်စွာဘုရားမရှိတဲ့အရာကြီးကိုဒီချက်လေးနဲ့ဘယ်လိုပြောမလဲနော်တို့အဆောမရှိဘူးလေခုနပြောရလို့
အမြုံမသားမရှိပါဘူးဆိုမှအသက်အရွယ်ဘယ်လောက်တုံးလို့မေးနေတာလို့ဖြစ်နေတယ်ကို့မှာကားမရှိပါဘူးဆိုမှမရှိတဲ့ကားကဘာအယောင်တုံးလို့မေးနေတာမျိုးဖြစ်နေတယ်ကောင်းကင်မှာပန်းမပွင့်ပါဘူးဆိုမှအဲ့ဒီမပွင့်တဲ့ကြောင့်ကားပန်းကဘာအယောင်တုံးမေးနေတဲ့စကားမျိုးနဲ့မတူပေဘူးလားတဲ့အဲ့ဒါဥပမာစကားပြောတာနော်မရှိဘူးဆိုတဲ့ဟာကိုသွားပြီးတော့အရှိလုပ်ပြီးတော့လူတွေကမရှိဘူးဆိုတာကိုအရှိလုပ်ပြောနေကြတယ်လို့ဒီလိုအဓိပ္ပာယ်မျိုးဆိုလို့လေပေါ့ဟုတ်လားကောင်းကင်မှာပွင့်တဲ့ပန်းမရှိဘူးအဲ့ပန်းလေးကအဝါရောင်လေးလှတယ်လို့ပြောစရာမရှိမှမရှိတာပွင့်မှမရှိတာမရှိတဲ့ပန်းကိုအဝါရောင်လို့လည်းပြောလို့မရဘူးအနီလို့လည်းပြောလို့မရဘူးဟောဒီလိုပြောမရတာပေါ့အဲ့တော့မြတ်စွာဘုရားကအဲ့ဒါကိုထောက်ပြတာလက်တွေ့ဘဝမှာတဲ့အဟုတ်အမှန်အားဖြင့်တထာဂတဆိုတာမင်းမသိနိုင်ပါပဲလျက်နဲ့မြင့်မြတ်တဲ့တထာဂတဆိုတဲ့ယဟန္တာပုဂ္ဂိုလ်ကိုသတ်မှတ်မယ်ဆိုလို့ရှိရင်ဒီအချက်၄ချက်ဖယ်ပြီးတော့သတ်မှတ်ရမယ်လို့သူကပြောတယ်အချက်၄ချက်ဆိုတာယဟန္တာသိပြီးရင်ဖြစ်မယ်တစ်ချက်မဖြစ်ဘူးတချို့ဖြစ်တယ်တချို့မဖြစ်ဘူးမဖြစ်ဘူးလုံးဝမဖြစ်ဘူးတော့မဟုတ်ဘူးဆိုဒီအချက်၄ချက်နဲ့ဘယ်လိုလုပ်ပြောမလဲပါနဲ့တူတော့ကောင်းကင်မှာပွင့်တဲ့ပန်းမရှိဘူးအဲ့ဒီပွင့်တဲ့ပန်းမရှိတဲ့ပန်းဟာအလီရောင်လေးအဲ့လိုပြောသလိုဖြစ်နေတယ်အဲ့ဒါလိုဖြစ်နေတယ်ဆိုပြီးတော့မြတ်စွာဘုရားမင်းသတ်မှတ်တဲ့အဖြေဟာတဲ့သင်လျော်ပါမလားဆိုမသင်လျော်ပါဗျာအဲ့ကြမှာသူသဘောပေါက်သွားတယ်ဆိုလိုတာကလောကမှာတရားဝါဆိုတာမရှိဘူးဓမ္မတတ်တာဖြစ်တယ်မရှိတာကိုအရှိလုပ်ပြီးတော့လူတွေကပြောနေကြတယ်ငါဆိုတာဟာမရှိဘူးမရှိတာကိုအရှိလုပ်ပြောတယ်ငါဥစ္စာဆိုတာမရှိဘူးမရှိတာကိုအရှိလုပ်ပြီးတော့ပြောနေကြတယ်ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်သဘာဝတရားများတာဖြစ်တယ်အဲ့ဒါကိုမြတ်စွာဘုရားသိစေလို့ဓမ္မလို့ခေါ်တာဓမ္မဆိုတာသူ့သဘာဝပဲရှိတယ်ရုပ်ကလည်းရုပ်သဘာဝပဲရှိတယ်နာမ်ကလည်းနာမ်သဘာဝပဲရှိတယ်အဲ့ဒီရုပ်သဘာဝနာမ်သဘာဝတွေကိုကြည့်ပြီးငါလို့လည်းမပြောလို့မရဘူးငါလို့လည်းပြောမရဘူးဒါကြောင့်မို့မြတ်စွာဘုရားကသူ့မေးခွန်းနေကြတော့သူကမှန်အောင်ဖြေနိုင်တယ်ဖြေနိုင်တော့မြတ်စွာဘုရားကသာဓုသာဓုအနုရတာနုရတာသာဓုခေါ်ပါတယ်မင်းဖြေတာမှန်တယ်ကောင်းတော့ရှိဥစ္စာမှန်တယ်ပုဗ္ဗေသာဟအနုရတာဣတရဟိသာရှေးကရောယခုရောပြောမယ်တဲ့ဒုက္ခစေဝပညာပေမိဒုက္ခသစ္စာនិရောဓလောကမှာတရားဝါဆိုတာမရှိဘူးစီဝါဆိုတာမရှိဘူးတရားဝါဆိုတာမရှိဘူးယဟန္တာဆိုတာမရှိဘူးဒါတွေကအကုန်ပြည့်ညတ်တွေပေါ့ပရမတ်အရာမှာဆိုလို့ရှိရင်ငါပြောမယ်တဲ့ငါဟာဒုက္ခကိုသာလည်းအရှိတရားဒုက္ခချုပ်ငြိမ်းရနိဗ္ဗာန်ကိုသာလည်းအရှိတရားလို့ငါဟောတယ်ဒါဘာကိုပြောတာလဲဆိုသစ္စာနှစ်ပါးကိုဘုရားဟောလိုက်တာဒုက္ခသစ္စာနဲ့ဒုက္ခនិရောဓသစ္စာဒီနှစ်ခုပဲဟောလိုက်တာအဲ့ဒါဟောလိုက်လို့ရှိရင်အကြောင်းတရားပါပြီးသားဖြစ်သွားတယ်ဒုက္ခကိုဟောလိုက်ခြင်းဖြင့်ဒုက္ခဖြစ်ကြောင်းတရားပါဒီထဲပါသွားဒုက္ခនិရောဓကိုဟောလိုက်သဖြင့်ဒုက္ခချုပ်ရာအကျင့်ပฏิပဒါဖြစ်တဲ့မဂ္ဂသစ္စာကိုလည်းဒီထဲထည့်ဟောလိုက်တယ်အဓိကအချုပ်ပြောလိုက်တာတော့ငါသစ္စာလေးပါးပဲဟောတယ်လို့ပြောတာပဲဒီထဲမှာတရားဝါမပါဘူးငါပြောတာသစ္စာလေးပါပဲတော့အဲ့ဒီအတွေးကဝိပဿနာဉာဏ်နဲ့သေချာစိတ်စိတ်တွေးမှဒီအမြင်အမြင်နိုင်တယ်ဒါမှမဟုတ်မြတ်စွာဘုရားခံပြီးတော့ငါဟောပြောတာတွေကနည်းနည်းတယ်ထုတ်တဲ့တော့မြင်မှုခက်တယ်နိပုနောသိမ်မွေးတယ်ပဏိတဝေရဏိရောပညာရှိမှသိနိုင်တယ်တန်တော်တကယ်ကိုငြိမ်သက်တယ်အေးချမ်းတယ်ပဏိတော်လွန်မွန်မြတ်တယ်ဒီအတ္တကဝါစရောတက္ကနီးနဲ့
ထောက်လန်းပြီးတော့သိနိုင်ဖို့အဲ့လိုမဖြစ်နိုင်ဘူးပဏိတဝေရဏီရောပညာရှိမှသာသိနိုင်တယ်လို့မြတ်စွာဘုရားအဲ့ဒါကိုပြောတာနော်သရောဝါဆိုတော့မသိနိုင်ဘူးတကယ်အရှိကအစစ်မှန်ကဒါပဲဟုတ်တယ်လေဘုန်းကြီးတို့ကားမရှိဘဲနဲ့ကားလို့ခေါ်နေတာတစားစီဖြုတ်ပေးလိုက်ရင်ကားမှမရှိတာသစ်ပင်မရှိဘဲနဲ့သစ်ပင်လို့ခေါ်နေတာသစ်ပင်ကိုအစိပ်ပိုင်းတွေအကုန်လုံးဖြတ်ပြီးတော့တပုံစီပုံလဲမရှိတော့အဲ့ဒါလိုပဲလူဆိုတာလဲအပေါင်းကိုခေါ်နေတာခေါင်းကိုလူခေါ်ရလားလက်ကိုလူခေါ်ရလားခြေထောက်ကိုလူခေါ်ရလားအကုန်လုံးပေါင်းလိုက်မှလူဆိုတာဖြစ်တာလေပေါင်းပြီးတော့ခေါ်တဲ့ဟာအမှန်တရားလားဆိုတာအမှန်တရားမဟုတ်အထင်အမြင်ပဲဖြစ်တယ်အထင်အမြင်ကိုပြောနေတာနဲ့တူတယ်ဥပမာပဲပကြီးရုပ်ကိုကြည့်ပြီးတော့ပကြီးရုပ်ထဲကလေးကိုလှလိုက်တာလို့တွေးနေတယ်လို့ဖြစ်တယ်မုန်းစရာကောင်းလိုက်တာလို့တွေးနေတာဖြစ်တယ်တကယ်သွားကြည့်လိုက်လို့ရှိရင်ဘာမှမဟုတ်ဆေးရောင်ချဲထားလို့အကောင်လည်းမဟုတ်ဘူးအယုတ်လည်းမဟုတ်ဘူးဘာမှမဟုတ်သွားကြည့်လိုက်မရှိတော့အဲ့ဒါတုံညသဘောပဲငါမရှိဘူးဆိုတော့မြတ်စွာဘုရားကအဲ့ဒါလိုအနုရဒယဟန်ကိုနားလည်အောင်ဘေကွန်လေးတွေထုတ်ပြီးတော့ဖြည့်ခိုင်းပြီးတော့တရားဓမ္မကိုသင်ပြပေးတာဖြစ်ပါတယ်အဲ့ဒီကြတော့မှအနုရဒယဟန်ကသဘောပေါက်သွားပြီးတော့နောက်ဆုံးတရားတို့တရားများသူရရှိသွားတာဖြစ်ပါတယ်ဘုရားဘာသာတရားအနေနဲ့မှန်ကန်တဲ့အဖြေကိုဖြည့်မယ်ဆိုလို့ရှိရင်တော့ဓမ္မသီတာလင်းအရှိတရားတရဝါဆိုတာအရှိတရားမဟုတ်ဘူးနော်ပုဂ္ဂိုလ်တရဝါဆိုတာအရှိတရားမဟုတ်ဘူးဓမ္မသီတာလင်းအရှိတရားအဲ့တော့အရှိတရားမဟုတ်တာတွေကိုအရှိတရားအဖြစ်ပြောနေတာဟာလောကစီကံချက်တွေကိုတတ်မှတ်ပြီးတော့လူရဲ့သိက္ခာဆိုတာတွေကိုတတ်မှတ်ပြီးတော့ကိုကျင့်တရားကောင်းမှုရအတွက်မြတ်စွာဘုရားကဟောပေးတာဒါကအမေပေါ်ဆိုရင်မပြစ်မှားရဘူးအဖေမပြစ်မှားရဘူးလောကအနေနဲ့အမေဖေရှိတယ်ဒါတွေကလူကျင့်ဝတ်ကိုဟောဖို့ရအတွက်မြတ်စွာဘုရားပြည့်ညတ်ကိုလက်ခံဟောတာသို့တော်သိရမှာကြတော့ခုတိုင်းပဲသိရမယ်ဘာဖြစ်လို့ဆိုရင်အမေလို့အဖေလို့သိနေတယ်များယင်ထဲကတောကကိုမဖယ်နိုင်ဘူးအမေအဖေသိနေတယ်များတန်ဟောစဉ်ကိုမဖယ်နိုင်ဘူးနော်တန်ဟောစဉ်မဖယ်နိုင်ရင်တောကကိုဖယ်လို့မရဘူးအဲ့တော့တန်ဟောစဉ်နဲ့တောကကိုဖယ်ဖို့အတွက်အမေဆိုတာလည်းမရှိဘူးအဖေဆိုတာလည်းမရှိဘူးငါလည်းမရှိဘူးငါကလည်းမရှိဘူးအလုံးကယုံနဲ့နာမယ်ရှိတယ်ဆိုတဲ့အတိကိုသိမှတန်ဟောစဉ်ကဖယ်နိုင်မှာတန်ဟောစဉ်ဖယ်နိုင်မှနှလုံးသားငြိမ်းချမ်းမှာဖြစ်တယ်တန်ဟောစဉ်နေရှိနေတဲ့ကာလပတ်လုံးစိတ်နှလုံးဟာအေးချမ်းမှုမရနိုင်ဘူးဆိုဒီထွက်ပေါက်ရဖို့မြတ်စွာဘုရားအလုံးဟာတို့ရထားတာဒုက္ခပဲရထားတယ်အဲ့ဒီဒုက္ခဟာတဏှာကြောင့်ဖြစ်နေတာဒုက္ခနဲ့ဒုက္ခလို့ရအဲ့ဒီဒုက္ခတွေချုပ်ငြိမ်းသွားတာနိဗ္ဗာန်ပဲအဲ့ချုပ်ငြိမ်းတော့အောင်ဒီအကျင့်တွေကိုကျင့်ရမှာဖြစ်တယ်ဆိုပြီးတော့သစ္စာလေးပါးကိုမြတ်စွာဘုရားဟောပေးတာနော်အဲ့ဒါအနုရဒသုတ်တအနုရဒသုတ်အနှစ်ချုပ်ပဲဖြစ်ပါတယ်တရားချက်ခင်သူတော်စင်ပြိဿပေါင်းတို့မြတ်စွာဘုရားရဲ့လေးနဲ့မှန်ကန်တဲ့တရားဓမ္မကိုဝိပဿနာဉာဏ်ဖြင့်ဆင်ခြင်သုံးသပ်မှသာအမှန်တရားကိုသိနိုင်မှာဖြစ်လို့လေးနဲ့မှန်ကန်တဲ့ဒီအတိတရားတွေကိုရရှိအောင်မိမိကိုယ်တိုင်ကြိုးစားအထောက်ကြရမှာဖြစ်တယ်လို့ကိုယ်စီမှတ်သားပြီးကြိုးစားအထောက်နိုင်ကြပါစေကုန်သတည်းရှေ့သက်ချရအောင်အရှင်ဖယားဖယားတပည့်တော်တို့သည်ဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတန်ကြလျက်ဓမ္မတပင်ဆင်းရဲခြင်းပါပြုလုပ်ကြ၍အမတဒါနာဓမ္မဒါနာတရားအလှတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုယုတိလေးမြတ်စွာမမတ်သာသာအာယုန်ထားလျက်နာကြကြပါကုန်၏
တရားတော်မြတ်ကိုတတ္တဝဝုထုအစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှုဤအဖို့ဘာကကိုအမိအဖအဖို့အဖွာဆရာသမားမှစခြင်းကဘာသူကဘာသာလူနတ်မြမသတ္တဝါများတို့အားအမြအမြဝိငှပါကုန်၏ကုသိုလ်အမြကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းအာလုံးဇာတာမြအမြအမြအမြယူတော်မူကြပါကုန်သာဓုသာဓုသာဓုအာလုံးဇာတာမြအမြအမြအမြယူတော်မူကြပါကုန်သာဓုသာဓုသာဓုအာလုံးဇာတာမြအမြအမြအမြယူတော်မူကြပါကုန်